Ey, no son unos chichis, mira, va a ver. Ya, tú ya chiste ni leo. Mancan. Chola, chico. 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 ไม่ได้รู้ความไม่ได้มาบ่เลยอ่ะพี่ว่าเขาไม่เอาเชื่อเราตัวใกล้ไปไหนอ่ะแล้วเราจะเป็นอ่ะอ่าแล้วมึงกูเลยว่าสกายเวชาร์เลยเราเนี่ยเราไม่เอาฮัลโหลฮัลโหล อะไรเว้ยมิงลาบ้าทีนี้จันทร์เราแต่แดนซ์ออฟเดอะเยียร์ที่ซีซั่นห้าเนี่ยที่ออร์แกไนเซชันเนี่ยไอ้ยาจอยจินเนี่ยไดเมนฮาร์วิโรอะไรเป็นตีอาจันทร์เนี่ยคอนเทสต์เนี่ยไม่ตีอูออเดียนซ์เลยทุกคนเลยไม่ตีอูเปย์มาว่าเลยอันนั้นมันเลอะเทาไอ้ยาเปย์มาอย่างว่าว้าซีรีส์สไปรส์เลยไม่กวนเลยนะคุณรู้เลยจันทร์ว่าโอเมก้าไม่มีอยู่ตอนนี้โอเมก้าไม่มีจีจีซีมาจันทร์เราเฮร์ไม่แก่ตลกไหม ใช่ยังดีเลยว่าจังหวะถ้าฉันเอาวิปปิ้งมาสู้ด้วยฉันว่าจะไม่แบบพี่กรีฟีได้ด้วยไม่ใช่เป็นอะไรยันจ่าวะเนาะมุ้ยนี่เดียวปีได้ thank you บ้างคำสาบิดาเราเอลูล็อกเดียวไล่ยายปีมาหรอเอเชียเซ็กซ์มีกูเนี่ยเอาไปพิบาร์เลยพี่อะไรเปล่าแจ็คสกายเนี่ยมันจะร้องเนี่ยเอาตัวเองลงชีพสารภาพเนี่ยเนี่ยจะร้องไล่ส่งพี่มาไล่ส่งไล่น้องตรงเนี่ย อะไรเนี่ยมึงได้ในบ้านอ่ะที่อ๋อที่อ๋อมองหน้าเยอะขึ้นแล้วฮ่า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 
Let's go. Now we have Rata Studio. Hello. Hello. Hello.
Yeah, yeah, me with our jacket for my day. Yeah, for okay, Hi bro. Don't show again, little me. Not too. ใช้ยาวมาช้าก็ปิดแล้วใช้ยาวแล้วก็ยังแต่เว้ยเดี๋ยวก่อนพ่อตอนนี้ไม่ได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 ้
လည်းမဟုတ်ဘူးပတ်သွားတော့မိရမရကျွန်တော်အိမ်ယူချက်လိုက်ပြန်တော့ချက်ပြေးလိုက်အောင်ပြင်းနေတာဟုတ်လားအဲ့မလေးကမျိုးတောင်းတော့တယ်ပြန်ပြစ်နေတာဒီကင်မရာဘက်အောင်ရပေးငါ့ကိုပေးပြန်ပါလေဟုတ်ပြီမရိုက်ရတော့အဲ့ယူလိုက်တယ်လေဘာလို့ရိုက်ကားထားခဲ့လိုက်လားတော်တယ်လားပေးခဲ့ပါလားတယောက်တစ်လုံးမလို့ပေးဘူးမလို့လေတယောက်တစ်လုံးတော်ရောမှာသူ့နှစ်ယောက်တစ်လုံးတော်ရောဆာပါကြီးကြားလိုက်ဟာဟာအားမပေးရလေဆက်စပ်ပေးလိုက်ကင်မရာရပါပြီယူထားလိုက်တော့နော်ပိုင်းအောင်ယူလိုက်တော့မယ်ပိုင်းတော်လေးခုလာအော်ဒါလေးကသေးတော့ဘူးကြိုက်တယ်လေသေးလေးပဲကြိုက်တာလူပါသိလူပါသိလူပါသိအားညိုက်ပြေးညိုက်ပြေးနော်ညိုက်ပြေးနော်စိတ်မကောင်းလဲနော်ကောင်းတယ်ပြောပြန်လဲလဲချက်ပြောလဲစကားလေးနဲ့လဲပြောတော့ဘယ်လိုလဲလဲပါပြောအောင်ချက်တယ်လဲပိတ်တကြီးအေးနောက်ဆုံးတော့ချက်ချင်းမြတ်တာပါပဲเนี่ยไอ้คลิกก็ทุบแล้วไอ้คลิกนอกจากบาเลยล่ะไอ้ตัวนี้ชิชิเนี่ยเอาคือว่าพี่ก็ว่านะว่าซัพพลายเลยนอกจากชิชิเนี่ยนะปิ๊งเปอร์เซ็นต์ไอ้กูปิ๊งไม่ทันแล้วล่ะเอาละเอาละจ้าโรชาเปอร์เซ็นต์ไอ้กูไม่ได้เนาะไอ้กูไม่ได้ปะไคเนี่ยบาเลยล่ะใช่แล้วคือว่าไฟแนนซ์เนี่ยโดนอีกทีโดนแล้วล่ะတောင်းတာလေးများများပုတ်ခဲ့ပြီးတော့အကြီးဆုံးပဲတဲ့အကြီးဆုံးပဲအကြီးဆုံးပဲဖိုင်နက်ဆိုတာဘာလို့သူများပဲရှိရသူအကြီးဆုံးပဲဟုတ်ကဲ့ဟာပါပါလေနောက်ကနေအခုလည်းကောင်းပြီလားကျေးဇူးအများကြီးပါလေဟုတ်ကဲ့ကျေးဇူးပါတော်ရင်ဆုံးမဟုတ်လေသူဘယ်သူကရှာတယ်ဘုမနိုင်ငံမှာသူဘယ်သူကအာလာလာသူဘယ်သူကရှာတယ်ကျောင်းညာကျောင်းညာဒီကတော့မောင်ပဲပြပြရတယ်ကိုဝင်းရတော့ပါလေဟာကိုဝင်းရတော့ဘယ်တော့ကိုဝင်းရတော့ကော်လမြောက်လေညာလေကိုကိုတက်ခေါ်มาလေကိုဝီရယ်ဘာလဲသူများနေပါလေအခုလို comment ပြန်ကြအောင်လို့ဝင်တော့လေစစ်စစ်ပါနေနေပါဘာလဲဟာတော့ကိုတော့ပါလဲကိုကမဟာဘူးကိုမပါဘူးသူကဟုတ်လေပြန်ပြန်ပြောဝင်ရယ်ခေါ်มาဖြစ်ပြီးကိုရေးလို့ပဲခေါ်လိုက်ဟုတ်ကဲ့ချုပ်ပေါက်ပါကိုဝီရယ်ကိုဝီရယ်ကိုဝီရယ်ဝင်လေစစ်စစ်ပါနေပါကြော်ရီဝိုင်းလည်းစိတ်နဲ့ပါအောင်ပြောပြောအောင်မပါဘူးလေခဏချင်းစလားကဘာလို့ကြောက်ဝိုင်းဟုတ်မယ်လို့ခေါ်လာခဲ့ဆိုဒီမှာရင်းနှီးရတဲ့အဲ့ဒီဟိုဟာကိုမရတော့ဘူးဆိုတော့နော်ဒိုင်ဆိုသူ့ရဲ့ role လေးကိုစပီးလို့ပြောပြအောင်နော်ဟုတ်ကဲ့ကိုဝီယန်ဆက်တော့ရလာကိုကိုဝီယန်
ချေစုတမားရဲ့လေးစားပြောဟုတ်လဲဆန်းချေစုဟောရောဟောရောခေါ်တော့ဟောရောပေါ်လာလို့ဆိုရင်ဝစ်ပတ်ရှိတော့ငူပါဆီဟောရောဆီဟောရောသူစီရသူဝစ်ပတ်ရှိရမှာတော့နောက်ပိုင်းကျတော့ကျွန်တော်ဒီနေ့နေပြောလို့ဝစ်ပတ်ပေါ့တော့ကြာပြောနေနေရမှာအဲ့ဒါကျွန်တော်နည်းနည်းပါခင်ဗျာခါစင်ရည်လားနော်ဖုန်းဆက်သွင်းတော့ဝီလီယံတို့ရက်တော့တယ်ဆိုတော့သူတို့ပဲဖြတ်စီနေနေပေါ့ကအများကြီးဆဲတာပါအင်္ဂလိပ်ဟုတ်ပါဘူးဒီလိုစမတ်နဲ့ဘောင်းကြီးဆက်တယ်ပါဘာ။သူတင်ပြီးတာစမတ်ဆင်းကြအကုန်လုံးသူတင်တာ။အာနော်ကျေးဇူးတင်တိတ်ချတင်အောင်နော်။အေးအတင်းမတင်မတင်။ကိုဝီလီယံဘယ်လိုစဉ်းမှုလဲဘာလဲစပက်ရှယ်တာ။အာကျေးဇူးတင်ပါတယ်။ဒီကတော့ဆက်ကြည့်ပါဦးဆက်ကြည့်ပါဦးဆက်ကြည့်ပါဦးဘယ်တော့မှမဟုတ်ဘူးတပည့်ကြီးတပည့်ကြီးလေးကိုလည်းချီးကျူးတင်ပါတယ်တပည့်ကြီးကိုတပည့်ကြီးလေးကိုလည်းတပည့်ကြီးလေးကိုလည်းတပည့်ကြီးလေးကိုလည်းဟိုဘာလဲစမတ်တလာလည်းပြောလည်းအေးကြီးတဲ့ကိစ္စပြောရမယ်ဆိုတော့ကျွန်တော် attention ပေးပါ focus ထားပေးပါဆိုရှင်ကမှာဒီအောင်တော့ကနောက်ပဲလဲတော့ပါတယ်ဒီကျွန်တော်ပြောနေတာကျွန်တော်ပြောနေတာကြည့်ဟုတ်တယ်ဟောတော့မပြေကြပါဘူးဟောဟောဟောဒါလည်းလေးစဉ်းစားကြည့်ပါဦးတော်ပြီဟဲ့ဟေးကဲ guest just ဒီပြင်နေမှာဖြစ်နေသူလည်းဆိုတော့ကျွန်တော်မှမပါဘူးဟာလားဘာလို့ဝတ်နေကြည့်ရအောင်ครับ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 
この子いてますよ、ペンナムシ。
ကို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 I
မ်မူကူမမ်မူကူလေးပါစကားလေးပဲကြားလိုက်တာနည်းနည်းတော့များတော့ခိုးကူရနေလားခိုးကူလေခိုးကူလေအော်ခိုးကူအော်ဒါပြီးတင်လိုက်တော့ဒီဒီရေထဲနေရှိတယ်ဘယ်နဲ့လို့ခေါ်လဲဟမ်ไม่ใช่ออกเนี่ยฮะแล้วไม่ยังมาพูดงาล่ะไม Dance of the Year Cover Week တော့ကိုပြီးပါပါပြီ။ဆိုတော့လွှင့်တဲ့ခါကျလို့ရှိရင်လည်းအားပေးကြပါလို့ပြောချင်ပါတယ်။မကြည့်ရသေးဘူးဆိုလို့ရှိရင် Rutter Entertainment ဒီ YouTube Channel တော့တွားပြီးတော့ကြည့်လို့ရပါတယ်။အားလုံးပဲကျွန်တော်ရဲ့ Vlog လေးကိုကြည့်ရတာပါပျော်ရွှင်မယ်လို့ကျွန်တော်မျှော်လင့်ပါတယ် Enjoy ဖြစ်မယ်လို့မျှော်လင့်ပါတယ်။အားလုံးပဲအေးချမ်းကြပါစေ။ဒီကိုယ့်အိမ်မက်နောက်လိုက်တဲ့ညီလေးညီမလေးလည်းဘယ်တော့မှလက်မလျှော့ပဲနဲ့အမြဲတမ်းဆက်တိုက်ပြီးတော့ကိုယ့်ရဲ့အိမ်မက်နောက်တွေဆက်တိုက်လိုက်နေပါလို့ကိုကြံပေးချင်ပါတယ်ဘယ်တော့မှအရှုံးမပေးပါနဲ့ကိုတိုင်းကမရလိုက်တွေ့ဘယ်အရာမှရက်တက်လို့မရဘူးကိုယ့်ရဲ့အိမ်မက်တွေကိုကိုတိုင်းဘယ်တော့မှ limit မလုပ်လိုက်နဲ့ဘာလို့လဲဆိုတော့ကိုအထင်မသိနဲ့ကိုတောင်မှမသိတဲ့အရာတွေအများကြီးရှိနိုင်နေကိုယ့် ability တွေအများကြီးကိုမသိတဲ့ ability တွေကိုမသိတဲ့စွမ်းအားတွေကိုမသိတဲ့ကိုမှရှိတဲ့ flame တွေအများကြီးရှိသေးတယ်ဆိုတော့ကိုအထင်မသိရနဲ့ believe in yourself ကိုယုံကြည်ပါလို့ပြောချင်ပါတယ် fighting အိမ်မက်တွေကိုဟို follow လုပ်တဲ့နေရာမှာလည်းခက်ခဲမရှိဘဲနဲ့အဆင်ပြေပါစေလို့ကိုဆုတောင်းပေးပါတယ် good luck alright bye bye see you in the next video အေးနောက်ဆုံးတော့ချက်ချင်းမြတ်တာပါပဲ